da Mandalay ma di Skywalk ma bo no da Shunan doe Ziyan mwe de wo da fan ni ne du di kwe le wo tat da bo no ma shin na le yan lan le du kwe tha le lawe yan lan le yan okay ha ha lawe yan na ro da Shunan doe a lawe yan na bo no wit song a ro designer Phyo Ku ye wit songအခုဒီကွဲဘောနော်တယောက်လာတဲ့လူတွေကိုအရွှေဆွဲသည်အခု20အဒီတိုင်းကန်ဆာမဲ့ဖောက်ပေးမှာအမောက်ကိုယ်တိုင်းဒီပေါ်မှာကန်ဆာမဲ့ဖောက်ပေးမှာဘောနော်အနောက်ကျန်တဲ့အဲ့လိုဘောနော်ရွှေလိုအားပေးတဲ့လူတွေရွှေဝယ်တဲ့လူတွေကရွှေပြန်ရမယ်ဘောနော်အပြီးတော့အများကြီးပဲကန်ဆာမဲ့စီစဉ်နေတယ်တကယ်ဟိုအရန်အားရဖို့ကောင်းတယ်အဲ့လိုကန်ဆာမဲ့အများကြီးပဲသူတို့စီစဉ်ထားရရှိရဲ့ဟုတ်ပွဲစဉ်တိုင်းပွဲစဉ်တိုင်းမှာအကိုကဖွင့်ပွဲအခမ်းအနားတွေကိုနော်တမီလေးနဲ့အတူတူတက်ပြီးတော့အကိုတို့ဖွင့်ခဲ့ကြတယ်ဒါပေမဲ့အကိုကဒီပွဲတစ်ခုနဲ့တိုက်နေတယ်ညီမကြီးဘာနဲ့တိုက်နေတာလဲဆိုတော့အကိုကဒီ7 October 9ရက်နေ့ကနေ13ရက်နေ့မှာနောက်ပေါ် Istanbul မှာကျင်းပမယ်10ချိန်မြောက် ASEAN ကြောက်မြတ်တဲ့လဝိယေသနာ Association ရဲ့ Summit ကြီးနဲ့တိုက်နေတယ်ညီမမန္တလေးဖွင့်ပွဲယူအမတန်လာကြတော့ရတဲ့မလာနိုင်တဲ့အတူတူအကိုကနေပြီးတော့မြန်မာဆယ်လီဘရီတီအစိမ်းကနေပြီးတော့မန္တလေးနဲ့မန္တလေးအနီးပတ်ဝန်းကျင်မှာရှိတဲ့ရေသနာချစ်သူဒီပပီသူတို့ချိုပြီးတော့တောင်းပန်ထားတာဖြစ်တယ်။တမီးလေးကတော့အဲ့ဒီမျိုးပွဲမှာတေချာပေါက်ရှိမယ်။တမီးလေးနဲ့အတူတူရုပ်ရှင်သုံးဆောင်အပီသူချစ်တဲ့ဥဝဲပေါ့နော်။ဥဝဲလက်တက်မယ်အော်တုံးသိန်းထက်ကျော်ရင်ဘယ်ပစ္စည်းဝယ်ဝယ်အဲ့လို platinum အဲ့လိုမျိုး trade ဆိုင်အကုန်တုံးသိန်းကျော်ရင် trade server ပေးမှာဖြစ်ပါတယ်ပြီးတော့အဲ့လို cancel မဲ့ရလည်းရှိရဲ့ပြီးတော့နှစ်ကုန်ရင်အဲ့လိုဖောက်ပေးမဲ့ mini condo ရဲ့အဲ့လိုကားရဲ့အဲ့လိုမျိုး cancel မဲ့ရအတွက်အခုတည်းကဝယ်ပြီးတော့ cancel လို့ရပါတယ်ရဲ့အရေးတွေ့ရနောက်ပြတော့ဒီဇိုင်းပါเนาะဒီဇိုင်းဆိုလို့ရှိရင်လည်းဟိုဘဝဖြစ်ကိုပြောချင်တဲ့ကိုလုပ်ချင်တဲ့ဒီဇိုင်းလေးကိုခတ်လို့ရှိရင်လည်းကိုစိတ်တိုင်းကျထွက်တယ်ပေါ့เนาะဟိုဘဝဖြစ်အမဆိုလို့ရှိရင်တနေ့ကအမဒီရွှေနန်းတော်ကအကယ်ဒမီဘွဲကိုရွှေနန်းတော်ကဟိုစပွန်ဆာပေးတာလေးဝတ်တယ်ပေါ့เนาะအဲဆိုလို့ရှိရင်ကိုကြိုက်တဲ့ကိုလိုချင်တဲ့အင်ချီနဲ့လိုက်တဲ့ပုံစံကိုလိုချင်တဲ့ဒီဇိုင်းကိုပြောဆိုကိုလိုချင်တဲ့အတိုင်းဒီဇိုင်းကကွက်တီထွက်လာပေါ့เนาะအဲ့လိုမျိုးပေါ့ဆိုတော့ဟိုဒီဇိုင်းရောအရေးတွေအားလုံးကတကယ်စိတ်တိုင်းကျဖြစ်စေရပေါ့เนาะဟုတ်ရွှေဆွဲပြားကိုအခု20ဖောက်ပေးရပေါ့အဲဟာကျတော့ညီမအဖေကဟိုညီမအသက်20ပြည့်ရောက်မယ်ဆိုပြီးတော့အဲအထိမ်းမန့်နေနဲ့လုပ်ပေးရပေါ့အဲဟာလည်းညီမဟိုသိရမကြသေးဘူးပေါ့သူက surprise လုပ်ပေးရပေါ့ဟုတ်အဲကြောင့် surprise လေးဖြစ်သွားဟုတ်ကဲ့ပြောလားဟုတ်ကဲ့ဟုတ်ပြောပါပြီးတော့အဲ့လိုနေနေမှာအခုစရောင်းတော့အဲ့လိုမျိုးဖွယ်သူတွေကရန်ကုန်မလာနိုင်တဲ့လူတွေရှိရဲဆိုတော့ညီမကသွားပေးရလို့ဝမ်းသာပါNumber 313 Give me a few. Come on. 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 Come on
la a pizza wa lo ayan tbo kaung de le hwa sa bit le ayan kaung na jo jo ya de chin ne ya de okay hwa to lo le sin pye de chho ta de le ho ze yang na le we we chin sai phit aw lo we chin sai phit aw lo pyo pya nai de ha okay che jesus ba nakai a hwe wa ha tamie a don ne la ရှင်လည်းဒီထက်မကောင်းအောင်မြင်ပါစေလို့ဆုတောင်းပေးပါရခင်ဗျာ။ဒီမှာတို့ဒီမန်လေးပွဲကိုနောက်ထပ်၄ရက်ကျန်ပါသေးတယ်လို့အဲဒီအားရလည်းအားပေးကြပါအောင်လို့ပြီးတော့ဘကုန်းမှာလည်းပွဲရှိသေးပါတယ်လို့အဲနာမှာအနည်းတဝိုက်ရှိရတဲ့လူတွေကိုလည်းဖိတ်ကြားကြပါတယ်လို့ဒီမှာတို့အမြဲအားပေးနေတဲ့လူတွေကိုကျေးဇူးတင်ပါတယ်လို့နောက်လည်းလာအားပေးပါအောင်လို့ပွဲအများကြီးရှိပါသေးတယ်ဒီစကောင့်တွေလည်းအများကြီးပေးပါမယ်အဲ့လိုမျိုးမတူရဲ့ဟာအမြဲလုပ်ပေးပါမယ်လို့ဟုတ်